အားလုံးပဲမင်္ဂလာပါကျွန်တော်ဒီဆိုင် tutorial နဲ့ဗီဒီယိုပြင်လဲကြည့်ဆိုလိုက်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကတော့ tutorial လို့လည်းပြောလို့ရတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်ရဲ့ channel subscriber 4000ပြည့်တဲ့ထိမ့်မှတ်အနေနဲ့ video editing မှာလေ့လာနေတဲ့သူတွေအတွက်ရောနောက်ပြီးတော့ video editing မှာလုပ်နေတဲ့သူတွေအတွက်ပေါ့နော်ကျွန်တော်မှာရှိတဲ့ဒီ transition pack ကိုပေါ့နော်ကျွန်တော်ကမျှဝေပေးမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ channel မှာပေါ့နော်လာပြီးတော့လေ့လာတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေကိုလည်းကျွန်တော်အနေနဲ့ဆက်လက်ပြီးတော့လောက်တော့ပေးဦးမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော် channel လေးကို subscribe လုပ်ရသေးတဲ့သူတွေဆိုရင်လည်း subscribe လုပ်တော့ပေးဖို့တောင်းဆိုချင်ပါတယ် okay ဒါဆိုရင်ကျွန်တော်ရဲ့ဒီ transition pack ကိုပေါ့နော်ကျွန်တော်ရဲ့ description မှာလည်းထည့်ထားပေးတယ်နောက်ပြီးတော့ကျွန်တော်ရဲ့ Facebook page မှာလည်းပေါ့နော်ကျွန်တော်အနေနဲ့တင်သွားပေးတာလည်းရှိတယ်အဲ့အတွက်ကြောင့်ဒီ transition pack ကိုကျွန်တော်တို့ကရပြီဆိုရင်ဘယ်လိုမျိုးအသုံးပြုရမလဲအဲ့ဒါကိုကျွန်တော်အနေနဲ့လုပ်ပြပေးတော့ဖြစ်ပါတယ်ပေါ့နော်။ကဲပြီးကျွန်တော်အနေနဲ့ down ပြီးတော့ဘယ်လိုသုံးရမလဲဆိုတာမသိဘူးဆိုရင်ကျွန်တော်တို့အခက်လေးဖြစ်တယ်ပေါ့နော်။အဲ့အတွက်ကြောင့်ဒီ transition pack ကိုပေါ့နော်ဘယ်လိုမျိုးထည့်ပြီးတော့ဘယ်လိုမျိုးသုံးရမလဲဆိုတာကိုကျွန်တော်အနေနဲ့လုပ်ပြပေးတော့ဖြစ်ပါတယ်ပေါ့နော်။ဒီဗီဒီယိုလေးကတော့ပေါ့နော် tutorial ဗီဒီယိုလေးလည်းဖြစ်သွားတာပေါ့နော်။ဒါဆိုရင်ဒီ transition pack ကိုပေါ့နော်ဘယ်လိုသုံးပြရမလဲဆိုတာကိုကျွန်တော်နဲ့အတူလိုက်လုပ်ကြအောင်ပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့အနေနဲ့စကြအောင်ပေါ့နော်ဘယ်လိုမျိုးထည့်သွင်းရမလဲကျွန်တော်ဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုကျွန်တော်အနေနဲ့လောက်ပြပေးတော့ဖြစ်တယ်ပေါ့နော်ကျွန်တော်တို့ကြည့်ကြအောင်ပထမဆုံးအနေနဲ့ကျွန်တော် description ကနေပြီးတော့ပေါ့နော်link ကို down လိုက်ပါ down ပြီးဆိုရင်ကျွန်တော်တို့ဒီ file လေးကိုလာလိုက်ပါလာပြီးဆိုရင်ဒီ file ကိုကျွန်တော်တို့က extract လုပ်အောင်ဖြစ်ပါတယ်ဘာ password မှတော့ကျွန်တော်မခံတော့ဘူး file ကို right click နှိပ်ပြီးတော့ကျွန်တော် extract file ဆိုပြီးတော့နှိပ်လိုက်မယ်ပြီးတော့လည်း okay ပေးလိုက်မယ်ပေါ့နော်ဒါဆိုရင် file ကတစုတစည်းနဲ့ကြားလာမှာဖြစ်ပါတယ်ဒီလိုကြားလာပြီးဆိုရင်ကျွန်တော်တို့ file ထဲမှာပေါ့နော် file 3 file ပါမှာဖြစ်ပါတယ်file 3 file ထဲမှာကျွန်တော်အနေနဲ့ရှင်းပြမှာပေါ့နော်ဒီ file ထဲမှာ sound ရှိမယ်sound ဆိုတာဒီ transition အတန်ပေါ့နော်ဥပမာသူ့ရဲ့ sound effect လေးတွေပါမယ်နောက်ပြီးတော့ဒီ footage တွေမှာပါလဲဆိုတော့ဒီထဲမှာဆိုရင်ပေါ့နော်ဥပမာ grade ဟာလေးတွေဒီလိုမျိုးပုံစံမျိုးလေးပေါ့နော်ဒါကတော့ကျွန်တော်တို့ light list ပုံစံမျိုးလေးတွေပေါ့နော်ရှိတယ်နောက်ပြီးတော့ကျွန်တော်တို့ဒီထဲမှာ grade ပေါ့နော်ကျွန်တော်တို့ဒီနေရာမှာသူ့ရဲ့အတန်လေးဒီနေရာမှာရှိတယ်ဒီပါပေါ့နော် transition ကဒီ file ထဲမှာရှိပါတယ်အဲခွဲထားတယ်ပေါ့နော်အဲ့နေရာမှာကျွန်တော်တို့တွေ့နေလိမ့်မယ် 4K ကျွန်တော်တို့ဒီ920ပြီးတော့ Full HD ဆိုတာ 1080p ပေါ့နော်အဲ့နေရာမှာ square ဆိုတာလည်းတွေ့နေလိမ့်မယ်နောက်ပြီးတော့ vertical အခုချင်းစီကျွန်တော်ရှင်းပြမယ် vertical ဆိုတာကတော့ကျွန်တော်တို့ဥပမာ Facebook video တွေပါတယ်ပေါ့နော်အဲ့လိုမျိုးတွေပါ edit မယ်ဆိုဒီ effect ကိုတောင်းအောင်ဖြစ်ပါတယ်ဒီ file တွေက effect 83ခုရှိပါတယ်ပေါ့နော်ဒီ effect တွေကိုတောင်းအောင်ဖြစ်ပါတယ်နောက်တစ်ခုကကြ square ကကြတော့ကျွန်တော်တို့ဒီ Instagram video တွေပုံစံမျိုးလေးပေါ့နော်အဲ့လိုပုံစံမျိုးလေးဆိုရင်ဒီ file တွေကရှိတဲ့ effect တွေတောင်းမယ်နောက်ပြီးတော့ Full HD ပေါ့နော်ကျွန်တော်1080နဲ့ရိုက်တာတဲ့ဟာမျိုးတွေပေါ့နော်အဲ့ဒါဆိုဒီ file တွေကတောင်းမယ်ပေါ့နော်ဥပမာ920နဲ့ကျွန်တော်တို့က project လုပ်ထားရဲဆိုရင်ဒီကောင်လေးနဲ့ဖြတ်မှာပေါ့နော်မဟုတ်ရင် file မမှန်တဲ့အတွက်ကျွန်တော်တို့ရဲ့ဒီ transition အလုပ်လုပ်တာလဲမှန်ကန်မှာမဟုတ်ပါဘူးတကယ် 4K နဲ့ကျွန်တော်တို့က project လုပ်ထားရဲဆိုရင်ဒီ file တွေကရှိတဲ့ effect နဲ့တောင်းမှာဖြစ်တယ်ပေါ့နော်ဒီလောလောဆယ်ကတော့ဒီ sequence လုပ်ထားတာကFull HD နဲ့လုပ်ထားတယ်အဲ့အတွက်ကြောင့်ကျွန်တော်တို့သုံးရမယ်ဆိုရင်ဒီ file တွေကပေါ့နော် Full HD file တွေကဒီ transition effect တွေကိုပဲသုံးအောင်မှာဖြစ်ပါတယ်တခြားဟာတွေသုံးမယ်ဆိုရင်သူနဲ့ကိုင်းညီမှုရှိတော့မှာမဟုတ်ပါဘူးပေါ့နော်အဲ့ဆိုရင်ဒီ file တွေကိုဒီ program တွေကိုဘယ်လိုထည့်ရမလဲဆိုရင်တော့ကျွန်တော်တို့ကဒီ file ကနေပြီးတော့တခါတည်းပဲ drag ဆွဲထည့်လို့ရတယ်ဒီကနေသွားလဲရတယ်ပေါ့နော် import နဲ့သွားလို့ရတယ်ပေါ့နော် loss အနေနဲ့ကျွန်တော်အနေနဲ့ဒီဆွဲထည့်လို့လည်းရတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီထဲမှာဆိုရင်ဒီမှာအများကြီးပဲ effect ပေါင်း transition 83ခုရှိတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ကြိုက်တဲ့တစ်ခုကိုဆွဲထည့်လိုက်မယ်ပေါ့နော်အဲ့ဒီမှာရှာကြည့်လိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီထဲမှာland ပေါ့နော်ဒီမှာ zoom pin ဟာတုံးလိုက်မယ်ဖိလိုက်ပါအဲ့ဒါကိုပေါ့နော်ကျွန်တော်တို့ဒီဆွဲထည့်တဲ့နည်းနဲ့ပေါ့နော်အဲ့ဒါဖိပြီးတော့ကျွန်တော်adobe premiere နဲ့ဆွဲထည့်လိုက်မယ်ပြီးတော့ဒီ project တွေကိုလက်လွတ်လိုက်ပေါ့နော်လွတ်ပြီဆိုရင်ဒီနေရာမှာပုံမှန်ဆိုရင်ဒီနေရာမှာကအမတ်ချစ်ပေးနေမှာမဟုတ်ဘူးပေါ့နော်အဲ့ဒါလေးကိုအမတ်ချစ်ပေးလိုက်ပါကျွန်တော်က folder အနေနဲ့ထည့်လိုက်မှာပေါ့မဟုတ်ရင် play ပြီးတော့ဝင်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်အဲ့ဒါ create folder ကျွန်တော်အမတ်ချစ်ပေးရမှာဖြစ်ပါတယ်တခြားကတော့လုပ်စရာမလိုပါဘူးကျွန်တော်ဒီနေရာလေးပဲပေါ့နော်import the entry project ပေါ့နော်အဲ့ပြီးဆိုရင်ကျွန်တော် okay နှိပ်လိုက်ပါ okay နှိပ်ပြီးခဏလေးစောင့်ပေးပါသူက file ရှာတယ်ပေါ့နော်ကျွန်တော်ရဲ့ကွန်ပျူတာမှာတစ်ခါလေးကြာရင်တော့ file ကတော့မှန်နေတယ်ဆိုရင် file ကတော့သူ auto ဝင်သွားလိမ့်မယ်အကယ်မမှန်ဘူးဆိုရင်ကျွန်တော်က file locate လုပ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့ဆိုရင်ခုကတော့ကျွန်တော်က file မှန်တယ်အဲ့ကြောင့်မို့သူကတော့ဘာမှတော့ပြဿနာမရှိဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ default ဆိုရင်ကျွန်တော်တို့ဖွင့်လိုက်တဲ့အခါမှာokay ဒီပါ folder 3ခုတွေးလိုက်မယ်ဒီနှစ်ခုကတော့ကျွန်တော်တို့သွားပြီးတော့ထိစရာမလိုပါဘူးပေါ့နော်သွားလောက်စရာမလိုဘူးကျွန်တော်ဒီထဲမှာပေါ့နော်ဒီ15 lens zoom screen ဆိုတဲ့ဟာလေးကိုပဲကျွန်တော်ကဖွင့်လိုက်ပါဖွင့်ပြီးဆိုတာနဲ့ကျွန်တော် in out ရှိတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့က in ကိုဝင်လိုက်မယ်ပေါ့နော်အဲဆိုရင်ဒီနေရာမှာကျွန်တော်ကြည့်လို့ရတယ်ပေါ့နော် FA အလုပ်လုပ်တဲ့ပုံစံဒီလိုပုံစံလေးတွေရှိမယ်နောက်တစ်ခုကကြာဘယ်လိုပုံစံအလုပ်လုပ်တာရှိတယ်ပေါ့နော်အဲဆိုရင်ကျွန်တော်ပထမတစ်ခုအနေနဲ့ဆိုရင်ကျွန်တော်တို့က okay ဒီတဲကိုဆွဲထည့်ရမှာဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဘယ်လိုဆွဲထည့်ရမလဲဆိုရင်တော့ဖိပြီးတော့ပဲပေါ့နော်ဒီနေရာကိုဆွဲထည့်လိုက်မယ်တစုတစည်းပါလာတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့အပေါင်းလေးနှိပ်လိုက်မယ်
ကျွန်တော်ဆွဲထည့်တဲ့အခါမှာသတိထားမှာเนาะခဏစက်ပြန်နေမယ်ကျွန်တော်ဖိပြီးတော့ဆွဲထည့်လိုက်တဲ့အခါမှာโอเคဒီနေရာမှာเนาะကျွန်တော်တို့ဒီအတက်တဲ့ပေါ့เนาะဒီကြားတက်တဲ့ပေါ့เนาะထည့်ပေးရမယ်ပြီးတဲ့အခါမှာဒီဓာတ်ပုံတစ်ပုံကတော့ကျွန်တော်တို့ကဖြတ်ပေးလိုက်ပေါ့เนาะဖြတ်ပေးပြီးတော့ကျွန်တော်ဒီတစ်ခု select မှတ်ပြီးတော့အောက်ဆွဲချလိုက်ပေါ့เนาะအဲဆိုရင်ကျွန်တော်တို့ transition ကတော့ဝင်သွားပြီဒါပေမဲ့ကျွန်တော်လောလောဆယ်ကတော့ဘောနော်ကွန်ပျူတာပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒီလိုအနီချောင်းလေးပေါ်ပြီးဆိုရင်တော့ runner လေးတော့ခောက်ရမှာဖြစ်ပါတယ်ပေါ့နော် runner လေးကျွန်တော်တစ်ချက်ခောက်လိုက်မယ် okay runner ခောက်ပြီးဆိုရင်တော့ဒီ effect လေးပုံစံဘယ်လိုသွားလဲဆိုတော့ကြည့်ကြအောင်ပေါ့နော် okay အတန်လေးပါပါတယ်ပေါ့နော်ကျွန်တော်တို့ဒီမှာသူ့ရဲ့ဒီ transition ရဲ့အတန်မှာပါတယ်ပေါ့နော် okay ကျွန်တော်တို့ကဒီ effect လေးကိုကြိုက်တယ်ဆိုယူလို့ရတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့စမ်းချင်တယ်ဆိုရင်လည်းဒီနေရာပေါ့နော်ပါပြီးတော့စမ်းလို့ရတယ်နောက်တစ်ခုထပ်ထည့်ပြမှာပေါ့နော်အဲ့မှာဆိုရင်ဥမာ file ရှာမတွေ့ဘူးဆိုရင်ဘယ်လိုမျိုးလုပ်အောင်လဲဆိုတော့လည်းကျွန်တော်လုပ်ပြပေးမှာဖြစ်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီထဲမှာတခြားပေါ့နော် digital grade ဆိုတဲ့ဟာကိုကျွန်တော်ဆွဲထည့်လိုက်ပဲဆွဲထည့်လိုက်ပြီးဆိုရင်ခဏပုံမှန်တိုင်းပဲကျွန်တော်တို့အမှတ်ပေးရပဲကျွန်တော်တစ်ခေါက်ပေးပြီးဆိုရင်တော့ပြီးပေါ့နော်အဲ့ဆို okay နေလိုက်မယ် okay နေပြီဆိုရင်သူအနေနဲ့ဒီမှာ file မတွေ့ဘူးပေါ့နော်အဲ့ဆိုရင် file တွေကတွေ့ရဆိုအမှန်ချစ်တာပေးတယ်မတွေ့ဘူးဘာ file မတွေ့တာလဲဆိုရင်တော့ဒီနေရာမှာကျွန်တော်တို့ဓာတ်ပုံပေါ့နော်ဥပမာဓာတ်ပုံလေး file မတွေ့ဘူးပေါ့နော်အဲ့ဆိုကျွန်တော်တို့ locate ပေးလိုက်မယ်ခဏတော့ကျွန်တော်တို့ထားတဲ့ file နေရာကိုကျွန်တော်တို့သွားမယ်ပေါ့နော်ကျွန်တော် file နေရာကတော့ကျွန်တော် download မှာရှိတယ်ပြီးတော့ဒီ new folder 3ပေါ့နော်အဲ့ဒါဆိုရင်ဒီ file လေးဖြစ်တယ်အဲ့ဒီ file လေးကို double click ထပ်ဝင်လိုက်မယ်အဲ့ဒီနေရာမှာရောက်ပြီဆိုရင်ကျွန်တော်ဒီနေရာမှာရှာလိုက်ပါတော့ save ဆိုရရှာလိုက်တွေ့ပြီဆိုတော့လည်းလွတ်တဲ့နေရာတစ်ချက်ထောက်ပြီးတော့ okay နေလိုက်ပေါ့နော်အဲ့ဆိုရင် file ကဝင်သွားပြီဖြစ်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဝင်လိုက်မယ် reader ဝင်လိုက်မယ်အဲ့မှာကျွန်တော်တို့ကဖွင့်ကြည့်လိုက်ရတယ်ကျွန်တော်တို့ရဲ့ဒီ effect ကဘယ်လိုအလုပ်လုပ်လဲဆိုတာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာထည့်မယ်ဆိုရင်ပေါ့နော်အရင်ဆုံးကျွန်တော်နည်းနည်းလေး zoom ချဲလိုက်မယ်ဒီနှစ်ခုကြားထဲမှာ point လေးလာပေးလိုက်ပေါ့နော်အဲ့ဆိုရင်ဒီထဲမှာဒီ effect လေးကိုပေါ့နော်ကျွန်တော်အနေနဲ့ဆွဲပြီးတော့ okay ဒီကြားလေးကိုထားလိုက်ပေါ့နော်ပြီးရင်လွတ်လိုက်မယ်လွတ်လိုက်ပြီးရင်ကျွန်တော်ဒီဓာတ်ပုံနှစ်ပုံပေါ့နော်ဖြတ်လိုက်မယ်ဒီမှာဓာတ်ပုံနှစ်ပုံဖြတ်လိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်အနေနဲ့ပြီးပြီဆိုရင်အောက်ကိုဆွဲချလိုက်မယ်ပေါ့နော်ကျွန်တော်ထားချင်တယ်လို့ထားလို့ရတယ် okay ပြီးရင်ကျွန်တော် render နဲ့ခောက်လိုက်မယ်အဲ့ဆိုရင်ကျွန်တော်ပြန်ပြီးတော့ play ပြရပါတော့ဒါဆိုရင်အရမ်းမြန်နေ play ကြည့်မယ်ပေါ့နော်သူကအတန်လေးလည်းပါတယ်ကဲရဲ့အတန်တွေကကိုတွက်ကျဲတယ်ဆိုရင်ပေါ့နော်ကိုကလိုလို adjust ပြန်လုပ်လို့ရတယ် short လို့ရတယ်ပေါ့နော် okay ဒါဆိုရင်နောက်ထပ်တစ်ခုအနေနဲ့ကျွန်တော် transition တစ်ခုထပ်ပြမှာပေါ့နော်အဲ့ဆိုကျွန်တော်တို့ဒီမှာသွားမယ်ကျွန်တော်ကြိုက်တဲ့ transition လေးကိုပေါ့နော်ရှာလိုက်ပေါ့နော်ရှာပြီးရတဲ့ကျွန်တော်တို့ဒီလိုပုံစံမျိုးတူပဲပေါ့နော်ဆွဲထည့်လိုက်ရုံပဲ okay ကျွန်တော်ရှာကြည့်မယ်ပေါ့နော် small shape ပုံစံမျိုးကိုထည့်လိုက်မယ်ထည့်ကြည့်မယ်အဲဆိုရင်လွတ်လိုက်မယ်ပုံမှန်တိုင်းပဲ okay ပေးမယ်ပြီးရနေကျွန်တော်ခဏစောင့်မယ် file မရှိဘူးပြောတယ်အမှန်ကဓာတ်ပုံမရှိလည်းဘာမှမဖြစ်ဘူးเนาะကျွန်တော်တို့ cancel နေလိုက်ရုံပဲဒါပေမဲ့ရှာပေးလိုက်မယ်ပေါ့နော်ရှာပေးလိုက်ပြီဆိုရင်ဒီနေရာမှာတွေ့ပြီ okay ဒီနေရာဒီ file လေးပေါ့okay ပြီး okay နေလိုက်မယ်အဲဆို file လေးကဝင်သွားဖြစ်ပါတယ်ပေါ့နော်အဲဆိုရင်ဖွင့်လိုက်မယ်ဒီ file လေးပေါ့နော် small shape ဒီဒါတော့မဟုတ်ဘူးပေါ့နော်ဖွင့်လို့ရတယ်ဒါပေမဲ့မဟုတ်ဘူးပေါ့နော်ဒီ small shape တွေဝင်လိုက်မယ်အဲဆိုပြီးတဲ့မှာကျွန်တော်ဒီနေရာမှာအလဲတဲထားပေးမယ်ပြီးရအောင်ကျွန်တော်ရဲ့transition အလုပ်လုပ်တဲ့ပုံပေါ့နော်ပုံစံလေးတွေသူဒီမှာပြနေလိမ့်မယ်အဲဆိုရင်ဒီခုကြိုက်တယ်ဆိုရင်ဒီခုဆွဲထည့်လိုက်ရုံပဲအဲဆိုရင်ဒီဓာတ်ပုံလေးကိုဖြတ်လိုက်မယ် okay ဒီမှာ play ကြည့်မယ်ပေါ့နော် okay transition ကဒီလိုပုံစံလေးပေါ့နော်အတန်ကတော့ကျယ်တယ်အဲဆိုရင်ကျွန်တော်အတန်ကိုကျွန်တော် adjust ပြန်လုပ်လို့ရတယ်ပေါ့နော်နည်းနည်း short လိုက်ရင် okay เนาะဒါကတော့ transition ပုံစံအားလုံးကဒီလိုပုံစံမျိုးနဲ့ပဲကျွန်တော်အလွယ်တကူပဲပေါ့နော်ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်မသိဘူးဆိုရင်လည်းနည်းနည်းလေးတော့ရောင်းတောင်တိုင်ပတ်မှာပေါ့နော်အဲကြောင့်မို့အခုလိုမျိုးပေါ့နော် transition ကိုလွယ်တကူနဲ့ဒီပုံစံနဲ့ထည့်တယ်အကယ် file မတွေ့ဘူးဆိုကျွန်တော်တို့ file ကို locate ပေးလိုက်ပြီးရနေကျွန်တော်တို့ save ရှာလိုက်ပြီးရနေ okay နေလိုက်ရုံပဲပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီနီလန်တိုင်းပဲခါလီကြာရင်ကျွန်တော်တို့အနေနဲ့ဒီ effect ကိုပေါ့နော်ကျွန်တော်တို့ဆွဲထည့်လို့မရဘူးပေါ့ဥမာနော် file ကဒီနေရာမှာပိတ်နေတယ်နော်ဒီနေရာမှာတစ်ခါကြာရင်ကျွန်တော်ဒီ timeline မှာပေါ့နော်ဒီနေရာလေးကပိတ်နေတယ်ပေါ့ဟိုပိတ်ထားတယ်ဆိုရင်ကျွန်တော်တို့က file ကိုဆွဲထည့်လိုက်မယ်ဆိုရင်သူကဒီလိုအကြောင်းလိုက်ဖြစ်နေမယ်ပေါ့နော်ဒါပေမဲ့ effect ကဝင်တယ်ဒါပေမဲ့ဓာတ်ပုံလေးလည်းပါနေတယ်ပေါ့နော်အဲကြောင့်အဲ့ဓာတ်ပုံတစ်ခါပြန်ဖြတ်ရမှာနဲ့ကျွန်တော်တို့နှိပ်လိုက်ရင်ဒီထဲမှာဝင်ပြီးတော့ဓာတ်ပုံဖြတ်မှာနဲ့ဗာနဲ့ဆိုရင်တော့ကျွန်တော်တို့အတွက်နည်းနည်းရှုပ်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကကိုတက်မရှုပ်အောင်ဒါလေးကိုပေါ့နော်ပိတ်ထားနေပြီးတော့ကျွန်တော်ဖွင့်ပေးလိုက်ရမှာဖြစ်တယ်ပေါ့နော်ဒီလိုပုံစံလေးပေါ့နော်အဲဆိုရင်ကျွန်တော်အလဲတဲထားမယ်ဒီလိုပုံစံလေးမျိုးလေးဖြစ်နေရမှာနော်ကဲအမားဒီလိုမျိုးချစ်နေတဲ့ဒီဇိုင်းလေးနဲ့ဆိုရင်တော့အဆင်မပြေဘူးပေါ့နော်အဲဆိုဒါလေးကိုဖွင့်ပေးလိုက်မယ်ကဲကျွန်တော်တို့ကဒီ effect လေးကိုကြိုက်တယ်ဆိုရင်ဒီ effect လေးကိုဆွဲထည့်လိုက်ရပါပေါ့နော်အဲဆိုရင် okay နော်ဒီမှာပြီးရင်ကျွန်တော်ဒီဓာတ်ပုံလေးကိုဖြတ်လိုက်မယ်ပြီးရင်အောက်ချလိုက်ပါနော်အဲဆိုရင်ဒီလိုလေးဝင်လိုက်ပြီ
ဒီ transition pack ကိုထည့်သွင်းတဲ့နီလန်လေးကတော့လွယ်လွယ်ကူကူလေးပါပဲဗောနော်ဒီပုံစံလေးနဲ့ပဲကျွန်တော်တို့ထည့်သွားရင်ပါပဲတခြားသော effect တွေလည်းကျွန်တော်တို့ဒီနီလန်လေးပဲထည့်သွားပါဗောနော်ခဏကျွန်တော်ပြောသလိုမျိုးပဲကျွန်တော်တို့က 4K project လောက်လာရဲဆိုရင်ဒီ 4K မှာရှိတဲ့ဟာလေးသုံးမယ်နောက်ပြီးတော့920လောက်ထားတဲ့ project ဆိုရင်ဒီဟာလေးဒီ file တွေကအရာကိုသုံးမယ်တခြားသောပုံစံမျိုးတွေ download ဆိုရင်ဒီ file တွေက transition effect တွေကိုသုံးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီ transition pack ကိုဘယ်လိုအသုံးပြုရမလဲဆိုတာကိုသိသွားပြီဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဟုတ်ကဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်နောက်ပြီးတော့ transition pack ကိုလည်းသုံးတဲလိုက်မယ်လို့မျှော်လင့်ပါတယ်ဗောနော်ကျွန်တော် video editing မှာလုပ်နေတဲ့သူတွေနောက်ပြီးတော့ video editing လေ့လာနေတဲ့သူတွေအတွက်လည်းသုံးဝင်လိမ့်မယ်လို့လည်းကျွန်တော်အနေနဲ့မျှော်လင့်ပါတယ်ဗောနော်ဟုတ်ကဲ့နောက်ထပ်ဗီဒီယိုသစ်တွေလည်းကျွန်တော်ဆက်ပြီးတော့လုပ်သွားမှာဖြစ်တဲ့အတွက်ဗောနော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်တော့ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်